မင်္ဂလာပါရှင်ဒီနေ့ကတော့ဖလန်တောင်မွေးလေးအကြောင်းကိုပြောပြမယ်နော်ဖလန်တောင်မွေးကတော့မိုးရာသီရဲ့ရာသီစာလေးပေါ့နော်ဖလန်တောင်မွေးရဲ့အမျိုးအစားအများကြီးရှိရလို့တော့စာထဲမှာတွေ့တယ်မင်းတို့ဒီအိမ်နားမှာပေါက်တဲ့ပေါ့နော်ဒါမနေ့ရက်ညနေမှာချိုးပြီးလိုက်လေလက်ဆက်ဆက်လေး organic လေးစိုက်ကင်းရှိရအဲ့ဒီမှာကျတော့သူအဖြူရောင်ပွင့်လေးတွေတိုင်းရင်စီချမ်းဘက်မှာဖက်ကြည့်တာကျတော့သူကလေထိတ်မှာအနီရောင်အဖူးလိုအပွင့်လေးတွေပေါ့နော်ဒါပေမဲ့ဒီလိုစားတဲ့မင်းတို့ဒါလေးကိုဒါကတော့အပင်ကနေခူးလိုက်တဲ့ဟာလေးပေါ့နော်ဖြတ်လိုက်တာပေါ့ပြီးသွားရင်ဒီအခွင့်လေးတွေဖယ်လိုက်ရင်ဒီလိုလေးထွက်လာတာပေါ့နော်အဲ့ဒါကိုမင်းတို့ထုရိုက်ပြီးတော့ဟိုကြော်စားကြတာချက်စားကြတာပေါ့နော်အဲ့တော့သူကလေကျဲမရတဲ့ကောင်းကျိုးတွေရှိတယ်သူကဟောပေါ့နော်စီးနဲ့ကြောက်ကက်အတွက်ကောင်းနေတဲ့နောက်ပြီးကြတော့ချောင်းဆူရင်ကျက်တာကိုလည်းတက်တာစီတယ်တဲ့နောက်ပြီးကြခန္ဓာကိုယ်မှာရှိတဲ့သွေးတွင်းတကြားတက်ကိုလည်းထိမ့်ညှိပေးတယ်တဲ့ပြီးရင်သူကလေဟိုပေါ့နော်နို့မထွက်တဲ့သူတွေမှာဆိုရင်လည်းနို့ရည်မထွက်တာလို့ပေါ့နော်နို့ချောင်းပိတ်တာတို့နို့ပူတာတို့ကိုလည်းတက်တာစီတယ်တဲ့သူကအမြင့်တက်ကျွယ်ဝတဲ့အတွက်ကြောင့်မလို့အစာကြေစနစ်ကိုလည်းကောင်းမွန်စေပြီးတော့ဝင်းချုပ်ထားရလည်းတက်တာစီတယ်တို့တိုင်းစီကျန်းနေမှာဖော်ပြထားတယ်ပေါ့နော်ပြီးတော့ရင်သူ့ကိုတွဲဖက်စားသုံးတဲ့ပေါ်မှာမူတည်ပြီးတော့ပေါ့နော်အာဟာရရရှိတာလေးလည်းကွာတက်တယ်တဲ့မှတ်မိသလောက်ပြောရရင်ကင်မွန်းချင်တဲ့ကြော်စားတယ်ဆိုရင်သပင်ဖြူလိုက်တက်တာစီရတဲ့သွေးစုံကိုက်လိုက်တက်တာစီရတဲ့နှမ်းစီစစ်စစ်နဲ့ကြော်စားမယ်ဆိုရင်တော့ဘန်းနာရင်ချက်တွေတက်တာစီပြီးတော့နှလုံးအားနေလို့ပေါ့နော်နှလုံးတုန်တာတွေကိုလည်းတက်တာစီတယ်တဲ့နောက်အမဲသားနဲ့ချက်စားမယ်ဆိုရင်ကြောက်ကက်အတွက်ကောင်းစီပြီးတော့ငခုနဲ့ချက်စားတယ်ဆိုရင်ခန္ဓာကိုယ်တက်ပေါ့နော်အားရင်ပိုပြည့်စီတယ်လို့ဖော်ပြထားတာကိုတွေ့ရတယ်အဲ့တော့ဒါလေးရတော့ပေါ့နော်မင်းတို့လက်ဆက်ဆက်လေးပါလက်ဆက်ဆက်လေးဆိုမင်းဒါလေးကိုထူရိုက်ပြီးတော့ဒီနေ့ရာသီစားလေးပေါ့နော်မင်းသိကြိုက်တဲ့ဟာလေးအဲ့ဒါလေးကိုချက်စားပါမယ်။အော်မင်းကလေဘာနဲ့စားမလဲဆိုရင်တော့နှမ်းစီစစ်စစ်လေးကိုမှပစုံကြောက်လေးနဲ့ကြော်စားမယ်။ဘိုင်ဘိုင်